Hello အားလုံးပဲမင်္ဂလာပါဒီနေ့မှာတော့အရန်ကိုမှထမင်းစားလို့ကမိန်ရဲ့ဝက်နံယူမြင့်ရှင်ချက်လေးကိုရှက်ပြသွားမှာဖြစ်ပါတယ်ရှင်အားလုံးပဲလက်ကြည့်ပေးကြပါအောင်နော်ကိုလိုရာဒီမျိုးမှာဒီလိုပူဆက်လေးစားရန်ကိုမှ green မိန်ပေးပါတယ်တကယ်ချင်းတို့လည်းလှုပ်ရှားကြည့်ကြနော်ရန်ကိုမှစားလို့ကောင်းပါတယ်တွေကပြောတဲ့ချစ်တော်စကားတွေတူတူလေးကြားလို့တကယ်အာမရနိုင်နေရင်မတိကြသောအသိခွင့်ပေးပါကွယ်ရင်ကုန်ခြင်းများနဲ့နားဆွင့်လို့နေမေပျော်ရွှင်စီမဲ့တကယ်ပါကွယ်အင်းများရဲ့မောင်ရဲ့ရင်ခွင်လေးတွေမှာကောင်းကလေးဝဲလို့ရှင်နေမယ်အားလုံးပဲမင်္ဂလာပါဒီနေ့ကတော့ဝက်နံရိုးမြင့်ရှင်လေးနဲ့ငပီတောင်းလေးနဲ့စားပြမှာဖြစ်ပါတယ်ငပီတောင်းကတော့တန်ငယ်လေးနဲ့ညှောင်းဒီကြနေမလားဒီတော့လို့ချင်းတော့မတီးအောင်လို့ချင်းဒါလေးနဲ့တညာလေးလေးနဲ့တော့ချဆိုင်ဆက်ဆွဲလေးကိုစားကြဒါလေးကိုဒီလိုတညာလေးညက်ပြီးတော့လုံးနေလက်ကဆနာတမလို့နေမိုးစီးလိုက်တယ်နော်เราไปซะจ้ะวะได้ไหมกล้องပြောတဲ့ချစ်တော်စကားတွေတူတူလေးကြားလို့တကယ်အာမရနိုင်နေရင်မတိကြသောအသိခွင့်ပေးပါကွယ်ရင်ကုန်ခြင်းများနဲ့နားဆွင့်လို့နေမေနှလုံးသားချင်းသိနေနေပြီးတာပါကွယ်ပြောပြမရမလားမေးမောင်ရဲ့လူရယူကြည့်ယူစိတ်နဲ့ချစ်ပါလေဒါဆိုနောက်တစ်ခေါက်ထပ်ပြောဖို့လိုသလားကွယ်ငြိမ်းချမ်းတဲ့မောင်ရဲ့ရင်ဝင်ကလေးတွေမှာထမင်းဆက်စားလိုက်ပါအောင်မယ်နော်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်အားလုံးပဲတတား